ဒီ saran လေးကို premium မှာပြန်လဲတုံးဆွဲရတဲ့အတွက် issue ထုတ်ရတဲ့အတွက် hold ear ပါတက်မှတ်ပေးရပါမယ် hold ear ပါတက်မှတ်ပေးရတဲ့အတွက် keyboard မှာ hold ear ပါရဲ့အစကို b ဖြည့်တက်မှတ်ပြီးတော့ hold ear ပါရဲ့အဆုံးကို keyboard မှာ m ဖြည့်တက်မှတ်နိုင်ပါတယ် issue ထုတ်ရတဲ့အတွက် keyboard မှာ control m ကိုနှိပ်ပါ when a quiet box လေးကြာလာပြီဆိုရင် output mode ဒီမှာလွတ်လပ်အားကလစ်ချက်နှိပ်ပါဒါဟာကျွန်တော်အက်စ်ပလိုထုတ်မဲ့ဗီဒီယိုဖိုင်ဆိုင်ကိုရွေးချယ်ခြင်းဖြစ်ပါတယ်ဖော်မတ်မှာတော့ AVI မဲ့ထားပေးပါဗီဒီယိုအောက်ပို့ရဲ့ channel မှာ RGB ဖြစ်နေပါတယ်ကျွန်တော်ကဗီဒီယိုရုပ်ကတ်တွေထုတ်မယ်ဒါမှမဟုတ်အဖရာဖက်ပရောဂျက်တွေထုတ်မယ်ဆိုရင်RGB နဲ့သာထုတ်ပေးပါတွေ့မှုဒီလိုစာမျိုးကိုထူရတယ်ဆိုရင်ကျွန်တော်နောက်ခံအမေကြီးဒီနောက်ခံအမေကြီးမပါခြင်းမှုဆိုရင်RGB ကကလစ်ချက်နှစ်ကြီး ဒီမြန်ရောက်မှာမိမိနှစ်တက်ရအတန်းပါထဲတွင်းမှာဖြစ်လို့ပါโอเคဒါနှိပ်ပါဒီနေရာမှာကျွန်တော်ဘာမှမပြုပြင်သွားပါဘူးချန်နယ်မှာအပေါက်နဲ့ထုတ်မှာဖြစ်တဲ့အတွက်RGB အဖောက်သာရွေးချယ်သွားပါတယ်โอเคကိုနှိပ်ပါအပ်ပုတ်တူဒါကတော့တိတ်မင်းနေရာကိုရွေးချယ်ခြင်းဖြစ်ပါတယ်ကျွန်တော်ကတော့ဒီကောင်ဒီဘိုင်းထဲမှာမိုင်းလက်ဆန်ဆိုပြီးတော့ ဖိနေလေးပါမယ်အစ်ဝတ်ထုတ်ရန်အတွက်ရန်နာကိုကလစ်ချက်နှိပ်ပေးပါโอเคအစ်ဝတ်ထုတ်လို့ပြီးဆုံးသွားပြီဆိုရင်အပရာဖက်ပရောဂျက်လေးကခဏပိတ်ထားပေးပါပရီးမီးယားဖွင့်ပါကျွန်တော်ထည့်သွင်းလိုက်တဲ့ဖိုင်လေးက premium မှာအပေါက်တံဖြစ်ဝင်ရောက်နေကြောင်းသိရှိအောင်တခါလေးပြပေးတာပါโอเคခုနကအစ်ဝတ်ထုတ်ရတဲ့ဗီဒီယိုဖိုင်လေးကခေါ်သွင်းပေးပါ ဥပောင်းနှိပ်ပါဒီစာကြောင်းလေးကဗီဒီယိုဖိုင်ဗီဒီယိုရုပ်ကပ်ပေါ်သို့ဆွဲယူခေါ်သွင်းပေးပါဒီခါမှာစာကြောင်းလေးကနောက်ခံ background အမဲနဲ့မထွက်လာဘဲနဲ့နောက်ခံအပေါက်နဲ့ထွက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုနည်းနဲ့ပြအပရာဖက်မှာစာတန်းထူပြီးတော့ပရီးမီယံမှာခေါ်သွင်းလို့ရပါတယ်